Hello, alo mimi gila wa po ma chen ga ni ju su ba le. So Manchester City ga ro 9 gu bian ne nai bi ro 2 jaw wang 8 gu du gu ne da Leipzig gu jaw bi ro naw de sin tet twa le bo. Haaland ga le 9 gu twin ne bya. De Bruyne ga le naw so mi ne ma de ro gu kaung ne twin gu du gu twin twa le. Pi lu chin chano ro da Gundogan de long bo. So di pwe ga ai tu twin lai bi so da ne Haaland twin lai bi so da ne pwe bi twa bi. Da chano ti bi da ti da ma la so da chano le lo de ma 2 pwe chi bo chano lou khe da. နှစ်ပွဲကြည့်ခဲ့တာအဲဆိုတော့ဟာလန်ကအဲ့လောက်လေးတွင်းပြီးတွင်းနေဆိုရောဟာဒီပွဲကတော့ပြီးသွားပြီပေါ့နော်ဆိုတော့ကျွန်တော်ပေါ်လူပွဲကိုအာရုံစိုက်ကြည့်တယ်ဒီကတော့ဒီနှစ်သိန်းကြားမှာရလက်ကပထမပိုင်းကလေးကဟိုကွဲပြားထားခြင်းမရှိဘူးဆိုတဲ့အခါကျတော့ပြီးလို့ရှိရင်ကျွန်တော်တို့ဒါဂိုးသမားဒီကိုကိုစတာကိုလည်းနီးနီးကပ်ကပ်ပို့ပြီးတော့သိကျင်လာတယ်ကျွန်တော်ကြည့်လိုက်တယ်တော်တော်လေးကြည့်လို့ကောင်းတယ်အင်တာပွဲကပွဲပြီးကန်ကြီးလေးကြည့်လို့ကောင်းတယ်ပွဲပြီးကန်ကြီးလေးရင်ခွန်ဝါနေပဲဆိုစီးတီးကဗျာစီးတီးနဲ့ Leipzig ရဲ့ကြားမှာအခြေအနေကတော်တော်ကွာတယ်ဒီပွဲမှာနော်ပထမပိုင်းမှာဘယ်လိုများဝန်းဝန်းကျခဲ့တယ်လဲတော့ကျွန်တော်မသိဘူးလက်ရှိ Manchester City ရဲ့အိမ်ခွင်းမှာဘာမှကို Leipzig ကမလုပ်နိုင်တာဘာမှကိုမလုပ်နိုင်တာဒီနှစ်သိန်းကြားမှာ level ကတအားကွာတယ် player quality တွေတအားကွာတယ်နည်းစနစ်ပိုင်းတအားကွာတယ်ဒီပိုင်းမှာတအားကြောင့်ပထမကြိုးမှာဘယ်လိုများဝန်းဝန်းကျခဲ့လဲဆိုအလှည့်အပြောင်းကကျွန်တော်အနေနဲ့ penalty ပဲဆိုတော့တော်တော်များများက G penalty ကိုကျွန်တော်အနေနဲ့ဒါ penalty မဟုတ်ဘူးလို့လက်ခံထားကြတာတကယ်လည်းပဲကျွန်တော်အမြင်အရဆိုလို့ရှိရင်တော့ကျွန်တော်အမြင်အရဆိုရင်ဒါ penalty လို့ကျွန်တော်မထင်ဘူးဒီတော့တကယ်လည်းပဲ penalty ထိပေးလာတဲ့အနေအထားတစ်ခုရှိခဲ့တယ်လို့ကျွန်တော်မမြင်ဘူး။ဒါပေမဲ့လည်းမင်း Haaland 4 goal သွင်းတယ်ဗျာ။ De Bruyne 2 goal သွင်းတယ်။ Gundogan 2 goal သွင်းတယ်မိပါလုံးမလဲ။ဟုတ်လားမလား။ဆိုတော့နော်ဆိုတော့ဒါကြောင့်လောလောဆယ်မှာအဲ့ဒီပွဲအဲ့ဒီ penalty ကအားလုံးကိုအပြောင်းအလဲဖြစ်သွားစေခဲ့တယ်။အားကြောင့်လေဆိုတော့လက်ရှိအဲ့ဒီတလုံးပေးလေးရပြီဆိုတာနဲ့ Leipzig ရဲ့ဘက်ကတောက်လျှောက် goal တွေပေးရတော့တာ။နော်ဘလို့မှတို့အနေနဲ့တောင်းငံပေါ်တွေဘာတွေမှာ set piece တွေမှာ marking တွေဘာတွေကတ်နိုင်ဆိုရင်မရှိဘူး။အေဒီယာထဲမှာရောက်လာတဲ့အလုံးတွေကိုလည်းပြက်ပြက်တတ်တတ်ရှင်းထုတ်နိုင်တာတွေမရှိဘူး။တော်တော်ကိုတိုင်ပတ်ခဲ့တာ။နော်တော်တော်ကိုတိုင်ပတ်ခဲ့တာဆိုတော့အဲ့လိုမျိုးဂိုးပြရပြီးတဲ့နောက်ပိုင်းမှာဟာလန်ကဇက်တိုက်သွင်းနေတဲ့တိုင်းတိုင်းကန်တာအေဒီယာထဲမှာတဖုံဖုံဝင်တာ။ဒုတိယပိုင်းအစလေးသွင်းတာပဲနော်။အချိန်တိုင်းသွင်းနေတာဗျာ။ပြီးတယ်မလား။ဆိုတော့ဘာမှလည်းခြေသွင်းကအဆင်မပြေတော့ဘူး။ကစားမားတွေကတကယ်တကယ်တမ်းပြောရလို့ရှိရင်တော့ဒီပွဲဟာသူတို့တက်မနိုင်တော့ဘူးဆိုတော့သိတဲ့အခါကျတော့အိတ်မကန်ညင်ညော့တဲ့အနေအထားမျိုးပါ။အော်မန်ချက်စတာစီးတီးရဲ့ဘက်ကလည်းထုံးစံတိုင်းပဲမြင်မြင်ဘလူးချီနေပဲဖြစ်ဖြစ်လုံးစရာရှိတာလောက်တာပဲဆိုတော့နောက်ဆုံးတော့ 7C နဲ့နိုင်သွားတယ်စီးတီးရဲ့အနေအထားကဒီနှစ်သိန်းကြားမှာကထူးထူးခြားခြားကိုပြောစရာမလိုတော့ဘူးเนาะဟာလန်5ဂိုးသွင်းတယ်ဒဘရိုင်းတကူဂန်ဒဝန်တကူဆိုကြတဲ့ကကျွန်တော်တို့အနေနဲ့တောင်းတန်ဆွမ်းဆောင်ရင်းမျိုးနဲ့နောက်တစ်စင်ကိုတက်သွားတာမဟုတ်ဘူးဗျာဒီလားဆိုတော့လက်ရှိမှာစီးတီးကတော့เนาะပြည့်ပြည့်တသားနိုင်ပြီးတော့နောက်တစ်စင်ကိုတက်သွားတယ်ဆိုတော့အင်တာမီလန်ပွဲအင်တာပွဲကဗျာဒီကနေ့ပြောရင်အင်တာတော်တော်လေးကန်ကောင်းတာဒီလားကျွန်တော်ထင်ပါတယ်ပထမကြော့မှာတော့ကြတဲ့ကသူတို့1-0လောက်နဲ့ပဲနိုင်ထားတယ်ဆိုတော့ကျွန်တော်ကဒီပွဲမှာပေါ်တူနိုင်မယ်လို့ထင်ထားတာဒီလားတကယ်လည်းပဲပေါ်တူကကောင်းလို့နဲ့ဆွမ်းဆောင်ရင်ပြတယ်အင်တာတော်တော်လေးကန်ကောင်းတယ်ဒုတိယပွဲမှာအချိန်ပို9မိနစ်ပေးတဲ့အချိန်မှာဘာရန်မှန်နာရီเนาะကျွန်တော်အနေနဲ့ဒါတိုင်ပေးရကတ်လွဲသွားတာတွေဦးနာနာမရမကပုတ်လိုက်တာတွေအင်တာရတော်တော်လေးကန်ကောင်းသွားတယ်အင်တာကဒီပွဲမှာဘာမှရှင်လို့မရဘူးပထမပိုင်းမှာနည်းနည်းဟုတ်မလို့လို့နဲ့ပြီးလဲပြီးရောပထမပိုင်းကျွန်တော်အနေနဲ့မိနစ်30လောက်ကလည်းစပြီးရောကျွန်တော်ပွဲပြီးတဲ့အချိန်ကြီးတောင်းလျှောက်စလို့ဖိခံတာပေါ်တူရဲ့ဘက်ကသူတို့အနေနဲ့ဒါအတင်းအဖွဲလိုက်ရလဲလက်ရှိအင်တာနက်ပူကောင်းတယ်နေ့စနေ့ပိုင်းညရလဲအင်တာနက်ပူကောင်းတယ်နေရာသူမှာကအရင် world class player တွေမရှိဘူးလို့ကျွန်တော်ပြောကြရမှာမှန်ပြီမဲ့တကယ်တကယ်က team work ကအများကြီးပူကောင်းတယ်လက်ရှိကျွန်တော်အနေနဲ့ကွင်းလယ်မှာ3ယောက်ထားပြီးတော့ရတာချက်လာနိုလူတို့ဘာလို့3ယောက်ထားပြီးတော့ဝင်းဘက်2ယောက်ထားဆိုတာတောင်မှအဲ့ဒီကွင်းလယ်ကပေါ်တူကွင်းလယ်ကိုမထိန်းနိုင်ဘူးဆိုတော့စန်တာဘက်3ယောက်နဲ့ဂိုးသမားဦးနာနာကအင်တာရဲ့အသက်ပဲဒီပွဲမှာဒီမဲ့နော်ဒီနေရာဆောင်ကဖြတ်တင်ပေါ်ဒီလာတာအေရီယာထဲမှာဦးနာနာဖြတ်ထုတ်တဲ့အရာတွေရှိတယ်။နောက်ပြီးလို့ရှိရင်မယားမကပုတ်ထုတ်လိုက်ရတဲ့အရာမျိုးတွေရှိတယ်။ဆိုတော့ဘာရန်မှန်သွားတဲ့အခြေအနေတွေရှိတယ်။ပေါ်တူအတွက်တော့တော်တော်လေးကိုကံမကောင်းခဲ့တာ။ဒီကနေ့ပြောရင်ဒီပွဲကပေါ်တူအတွက်ကတော်တော်ကိုကောင်းခဲ့တဲ့ခြေစွမ်းကဒါတောင်မှနော် PP ကနော်ကျွန်တော်မစတီ PP နော်ဟုတ် PP မဟုတ်ဘူး။ဟောဘယ်လိုပြောလဲဆိုတော့ကတော့နှစ်ဝါတနည်းနဲ့ထုတ်ပဲခံလိုက်ရတာပွဲပြီးကန်နီးမှာပါအဲ့ဒါကပြောချင်တာကကျွန်တော်ဒီပွဲရဲ့အနေအထားကပေါ့နော်ဘယ်လိုမှန်ကိုဒီအင်တာရဲ့ဘက်ကရှင်မကစားနိုင်ခဲ့ပြီမဲ့နောက်တန်းနဲ့အဲ့ဒီကျွန်တော်နေတဲ့ဂိုးသမားပေါ့နော်ဒီ defense ကတော်တော်လေးကိုကောင်းတာဒါကပဲသူတို့ကိုအမှတ်တည်ပေးသွားတာပဲဒါကလည်းသူတို့ကိုနောက်တစ်စင်ကိုတက်သွားစေခဲ့တာတော်တော်ကောင်းပါတယ်ဒါပေါ်တူနေနဲ့တော့ကောင်းမွန်တဲ့ခြေသွမ်းပြခဲ့ရပြီးတော့ဒါနောက်တစ်စင်ကိုတက်နိုင်ဖို့အတွက်သူတို့အတွက်ခြေနေမရှိခဲ့ဘူးပေါ့ဗျာအာပေါ်တူတော်တော်သိအခြေနေမကောင်းဘူးပေါ်တူကဒီပွဲမှာပထမပိုင်းကောဒုတိယပိုင်းကောတော်တော်ကောင်းတဲ့ဆွမ်းဆောင်ရည်ပြထားတာတော်တော်ကောင်းတဲ့ဆွမ်းဆောင်ရည်ပြထားတာနော်ဒီဘယ်လိုပြောလို့ဆိုတော့ဟိုတခြားလုံးမှာဂိုးပေါက်ကန်တင်မှု21ကြိမ်ရှိတယ်ဂိုးပေါက်တဲ့တာ9ကြိမ်ရှိပြီးတော့ဘာရန်နေမာတွေမှန်ပြီးတော့နော်ဂိုးရီကမရခဲ့ဘူး
တော်တော်ကိုအချိန်ကြီးမကောင်းတာပဲကျွန်တော်တောင်မန်နှစ်ဖက်မှာဆိုလို့ရှိရင်ကျွန်တော်တို့ Evaluation တို့เนาะပြီးလို့ရှိရင် Galen No တို့ဒီကစားမနှစ်ယောက်ကတော်တော်ကိုမှုနေတာ Area Box ထဲမှာရောတယောက်ချင်းကြော်ဖြတ်တဲ့နေရာမှာရော Isaac က Jeremy ကလည်းရသည်များအခွင့်အရေးကျုံးတာပဲเนาะ Area ထဲမှာဆိုလို့ရှိရင်ဝဲနေတဲ့လုံးကြီးအများကြီးကံမကောင်းစွာနေပဲသူတို့ဒီနေနေအဲ့ဒီခုနကပြောတဲ့ကျွန်တော် SRB တို့ Damian တို့เนาะ Bastoni တို့နောက်တန်းကိုမကြော်နိုင်ခဲ့တာသူတို့ပြင်ဒုတိယပိုင်းမှာကျွန်တော်တို့ Shaq Greenia တို့လိုကစားမတွေဝင်လာတယ်ဗျာဆိုတော့မင်းဘလူးစတီဗန်ဒီဘရိတ်တို့လိုကစားမတွေဝင်လာတယ်မင်းဘလူးဖောက်အောင်ပါလေသိရမလားဆိုတော့နောက်တစ်ဆင့်တက်သွားတဲ့အင်တာကချန်ဆိုနောက်တစ်ဆင့်မှာထပ်ပြီးတော့တက်နိုင်တရားကတော့အချိန်ကြီးရတော့မင်းမရှိတော့ဒီပုံစံနဲ့ဆိုလို့ရှိရင်တော့ပေါ်လူတော်မှမနေရှင်ကစားခဲ့ရတာဆိုတော့နောက်တစ်ဆင့်မှာတော့အင်တာတွေကချန်ကမများမရှိတော့ဒါပေမဲ့လို့အရေးကြီးတာဒီဒီဆင့်ပဲဆိုတော့အင်တာရဲ့ဘက်ကနောက်တစ်ဆင့်ကိုတက်သွားနိုင်တယ်ပေါ်လူကတော့ခြေသွမ်းပြပြီးတော့ကျွန်တော်အနေနဲ့ရလက်ရအောင်မယူနိုင်တဲ့အခါမှာတိုင်ပဲရတယ်လို့ပဲကျွန်တော်ပြောရမှာပေါ့မှန်ပါမလားเนาะဆိုတော့ဒူးကြကြလည်းဒီနှစ်ပွဲမှာပြောတရားမရှိဘူး City ကလည်းလုံးဝအပြတ်အသတ်ပဲအရှိမပေါ်လူကလည်းကောင်းပြီပဲကြံရင်ခဲ့ရတယ်ဆိုညီကိုတို့ညီတော်ဒီပွဲနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ကြလဲကိုမိုင်းညီမဝင်းမချက်ပြီးသွားကြပါချီချူအပီတမေးစီများနဲ့ကိုချီတီများကြီးတို့ပါလေ